Uridu Foodie Festival မိတ်ဆက်လိုက်ပါအလုံးသက်သာရဲ့မြေနှုံးတွေနဲ့စိတ်ဆက်နိုင်စွမ်းညီလာပိုင်ဆိုင်ကြီးတွေကဒေါင်းလုဒ်အပ်လုဒ်ပြုလုပ်စီနေပါဝါ Uridu Foodie Plus Foodie နဲ့အချာရင်ခုန်စိတ်လုံရှားစရာပေါင်းများစွာလူငယ်တွေအတွက်ရည်ရွယ်ကျင်းပတဲ့ဒီ Foreign ဟာမြန်မာ Youth Initiative ဖွဲ့ရဲ့နှစ်နှစ်ပြည့်အထိမ်းအမှတ်ဖြစ်ကျင်းပခဲ့တာဖြစ်ပါတယ်ဒီ Foreign ဟာလူငယ်တွေရဲ့အရေးချင်းတဲ့စွမ်းရည်တွေကိုဖော်ထုတ်ပေးနိုင်ခဲ့ရလားစနစ်စိုးကြီးအောင်မှာစနစ်တကျနဲ့ကောင်းကောင်းဖြည့်ဆည်းခံရတဲ့မြမပညာရေးအမွေစိုးကြီးဟာဒီကနေ့ချိန်ထိအမြင့်တွယ်လို့နေပြီးအခုခေတ်လူငယ်အများစုဟာလည်းစိတ်ပိုင်းဆိုင်ရာမှာခွန်အားတွေစုပ်ယုပ်လာခဲ့ရပါတယ်ဒါတွေကိုဘယ်လိုမျိုးပြန်လည်တင့်မှတ်တင်ပါသလဲလူငယ်လေးတွေကိုဒီပံ့ပိုးကူညီမဲ့ဝေအင်အားတစ်ခုတည်းမဟုတ်ဘူးဒီစနစ်ကျတဲ့အဖွဲ့အစည်းတစ်ခုဒီဆောင်ဖို့အတွက်လိုအပ်တဲ့အကြံဉာဏ်မျိုးပေးတဲ့လူကြီးတွေဆရာတို့ဘက်မှလည်းအားနေတယ်အမှန်တိုင်းဝန်ခံတာအဲ့ဒါမျိုးတွေရှိရင်တော့ဒီ nugget ပြီးတဲ့နောက်ပိုင်းမှာမြန်မာလူငယ်တွေရဲ့ social capital ကိုထင်ထင်ရှားရှားမြင်ရတယ်ဒါကြောင့်မို့အခုဆရာတို့ဒီလိုရောက်လာပြီးတော့ဆရာတို့အချိန်တွေစန်းနေဆိုတာဆရာတို့ဟိုဝင်ငွေရှာလို့အကောင်းဆုံးရက်ပေါ့နော်အဲ့ဒါပေမဲ့ဒီလူငယ်တွေရဲ့ဟိုကိုဆရာတို့ကဘေးကနေပတ်ဖို့ကူညီညွှန်ပြပေးခြင်းဖြစ်ပါတယ် You Professional Forum မှာပညာရှင်တွေနဲ့နေပဲတည်တည်ကနာမည်ရနေသူတွေဥဆောင်ပြီးဆွေးနွေးခဲ့ကြတာပါဒီ Forum ကိုဥဆောင်ကျင်းပတဲ့မြန်မာ Youth Initiative ဖွဲ့ဟာလူငယ်900ဦးဆောင်ပြီး2014ခုနှစ်ခေတ်ကစတင်ဖွဲ့စည်းခဲ့တာဖြစ်တယ်လို့အခုလိုမျိုးဟောပြောပွဲတွေနဲ့လှုပ်ရှားမှုတွေကိုလှုပ်ဆောင်နေတာလည်းဖြစ်ပါတယ်လူငယ်တွေနဲ့ပတ်သက်တဲ့မူဝါဒတွေလိုအပ်နေတယ်ဆိုတာမှတ်မိမဲ့လူငယ်တွေအနေနဲ့ကိုယ့်စွမ်းစာကိုကိုယ့်ဘာသာဖော်ထုတ်ပြီးတော့ပြင်ဆင်ချဖို့လိုတယ်လို့ဆိုလာသူကမဝင်းလက်မြအီဆန်ပါအရာရာအားလုံးကပေါ့နော်တချို့အရာတွေကကိုယ်သူကိုယ်စားလုံးမှဖြစ်တဲ့အရာရှိတယ်။တချို့ကလည်းကဲပါယူပါဆိုပြီးစောင့်နေတဲ့ဟာမျိုးလည်းရှိရပေါ့။အဲ့တော့ဝင်းနဲ့ပြောချင်တာကဟိုဒီလိုမျိုး policy develop လုပ်ဖို့လည်းလိုအပ်နေရမှန်တယ်။ရှင်းလိုက်ခဲ့ရင်တော့ policy ဆိုတဲ့ဟာမျိုးရှင်းလိုက်ခဲ့ရင်တော့ကောင်းတယ်။ဘာလို့ဆိုတော့လူငယ်နဲ့ပတ်သက်ပြီးအခုဝင်းတို့မှာဘာလို့မှလည်းနေရရမရှိသေးဘူးပေါ့။လူငယ်အကြောင်းအရာနဲ့ပတ်သက်ပြီး product လုပ်ပေးမယ် development တွေပိုင်းလုပ်ပေးမယ်ဟာမျိုးလည်းသိစရာတော့မရှိသေးဘူး။ဒါပေမဲ့ကိုယ်ကိုယ်တိုင်လည်းစူးစမ်းပြီးလည်းဝင်းရဲ့ဒီနေရာမှာအပြည့်တင်တယ်။အဲ့ကြောင့်လည်းဝင်းတို့ကလေဒီပွဲကိုဒီအဖက်ပြန်ထောင်ခဲ့ရတယ်ဒီရွယ်ချက်နဲ့ပေါ့လူငယ်တွေစိတ်သက်သာနေမယ်အစားကိုယ့်အကူရုံးကန်လို့ရတယ်ကိုယ့်ကိုစူးစမ်းလို့ရတယ်ဆိုတာကို inspire ဖြစ်စေချင်တာ inspire ဖြစ်စေချင်တဲ့ဒီလိုပွဲမျိုးလေးလုပ်ပေးချင်တာပေါ့နော်ဟုတ်ကဲ့